အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော် MFK ရေမွေးပြီပေါ့နော်အတုအရန်များတယ်အဲ့ဒီအတုများတာတွေကိုအတုအစ်စ်ဘယ်လိုခွဲမလဲဆိုတာ TV ထဲမှာပြပြပေးမယ်ကဲစားလိုက်ကြအောင်ဒီ TV တို့ကမြန်မြန်ပြသွားပေါ့နော်ကျွန်တော်ဘယ်ကီးဟာတွေကီးဘယ်နေရာတွေကိုချက်ရမလဲ legit ချက်မယ်ဆိုလို့ရှိရင်ဘယ်နေရာတွေကိုချက်မလဲဆိုတော့ပြပြမယ်အဲ့တော့ဒီမှာအားလုံးကျွန်တော်စီမှာ diary day ဒီနှစ်ခုကကျွန်တော်ထင် tester ဒီကောင်လဲ retail ပဲအဲ့တော့ဒါကအရင်အဟောင်းအပေါင်းအောင်သူ့ဟာကိုကျွန်တော်လဲကျွန်တော်ပြမယ်အခုအစ်စ်တင်နေသူကနည်းနည်းကွာတယ်ဒါပေမဲ့အရာအကုန်လုံးရှင်းပြပေးမယ်ပထမဆုံးအနေနဲ့ MFK ဒီ retail box တွေကိုဝယ်မယ်ဟို retail ပလင်းတွေဝယ်မယ်ဆိုလို့ရှိရင်ရောင်းတဲ့လူစီကဓာတ်ပုံယူရခါကြလို့ရှိရင်သူ့ရဲ့ခြေကိုချက်သူ့ခြေကဒီလိုပုံစံဖြစ်နေရမယ်ဒီသူ့ဒီအောက်ခြေလေးကလေရှာပုံစံမျိုးလေးဖြစ်နေရမယ်နောက်ပြီးတော့ Maison Francis ကို John Paris အဲ့ဒါရေးရတာလုံးဝကိုပြင်ပြင်ပြတ်သားပြီးတော့မှင်းဘေးကိုထွက်နေရပဲမရှိဘူးဒီရွှေရောင်လေးတို့တခြားအရောင်တွေကဘေးကိုချော်ထွက်နေတာလုံးဝမရှိဘူးဒီအောက်ကဟာတွေကနည်းနည်းပြောင်းလဲရှိရသူဒီပင်သွင်းတဲ့နိုင်ငံပေါ်မူတည်ပြီးတော့ဗောနော်တခါလေကြရင်ဒါတွေကအပြောင်းလဲရှိတယ်။ဒီဟာကိုသွားချက်လို့မရဘူး။ batch code ကိုလည်းချက်လို့မရဘူး။ batch code တချို့လူတွေဟိုအထင်မှားနေတာဗောနော် batch code ချက်လို့ရလို့ရှိရင်အစ်စ်ပဲဆိုတော့မဟုတ်ဘူး။ batch code နဲ့မဆိုင်ဘူး။ batch code ကအတုမှလည်း batch code ရေးလို့ရတယ်။ဒီကပထမဆုံးအမြင်နဲ့ချက်မယ်ဆိုလို့ရှိရင် JW ရင်ဆုံးချက်ကဂျန်က JW ချက်ကြည့် J ကဒီလိုပုံစံဖြစ်နေရမယ်။ okay ဒီလိုရှပုံစံဖြစ်နေရမယ်။နော်ဟုတ်ပြီ။အဲ့တော့ကျွန်တော်ပလင်းကိုဖွင့်ကြည့်မယ်။ MFK retail border မှာဒီတက်ကလေးပါတယ်ဒီတက်ကလေးကအများအားဒီလိုပုံစံဖြစ်နေရမယ်โอเคကျွန်တော်ပြမယ်ဒီ MK MFK ရဲ့ logo ပေါ့နော်အဲ့ဒီဟာလေးကအမြဲလိုလိုစန်တာမှာဖြစ်နေရမယ်အနောက်မှာလည်းစန်တာမှာဖြစ်မယ်ဒီဟာလေးကဒီအပေါ်ရောက်နေရတော့ဒီဒါလေးကအแทးဝင်နေရတော့ဘယ်တော့မှမဖြစ်ဘူးအမြဲနှစ်ခုလုံးကစန်တာမှာဖြစ်နေရမယ်ဒီတက်ကလေးရဲ့စန်တာမှာเนาะကျွန်တော်ဆွဲထုတ်လိုက်မယ်ဒီမှာနောက်တော့ box တစ်ခုရှိတယ်။အဲ့ box ကခြေရလေ။အရှိအခြေအတိုင်းပဲ။မြင်ရလားမသိဘူး။ Okay အဲ့လို sharp ဒီ edge လေးပါနေရမှာပေါ့နော်။ Okay ကျွန်တော်ပလင်းကိုဘယ်လိုချမ်းလဲဆိုတော့ပြအောင်။ဟူဟူ။ Be quiet ။ Wait ဒါတွေအကုန်လုံးကဘာမှချက်လို့မရဘူး။အဲ့ဒီဟာတွေအကုန်လုံးအခုနဒီတက်ကလေးတစ်ခုပဲချက်လို့ရလိမ့်မယ်။ဒီပလင်းကိုကျွန်တော်ကြည့်မယ်ဆိုလို့ရှင်ပလင်းကပုံမှန်အဖြစ်ပိုက်ကမမြင်ရဘူးပိုက်ကဒီအရေနဲ့ဒီ blend ဖြစ်နေရပေါ့နော်ပုံမှန်အဖြစ်ပိုက်ကိုမြင်မြင်သာသာကြီးမြင်နေရတယ်ဆိုလို့ရှင်အတူဖြစ်ဖို့များတယ်ဒီတော့ဒီမှာလဲ J ရအဲ့တိုင်းမှာမြင်ရလားမသိဘူး Okay ဒီမှာဒီရောက်မှာဒီ fabric ဆိုတဲ့စာလေးပါတယ်ဒီမှာတစ်ချက်ဒီဘက်မှာ o fresh ဆိုတဲ့ဟာလေးပါတယ်နော်အဲ့နှစ်ခုပါလိမ့်မယ် J ကိုချက်နောက်ဆုံး key နှစ်ခုရှိတယ်။ပလင်းမှာဆိုလို့ရှိရင် key ချက်လို့ရတဲ့ဟာနှစ်ခုရှိတယ်။အဲ့ဒါကိုပြအောင်ပထမဆုံးအနေနဲ့အဖုံးမှာပြမယ်။အဖုံးမှာဒီ၄တောင်ပေါ့နော်။ဒီ၄တောင်အတိုင်းသူ့အထက်က logo white ထားတဲ့၄တောင်ကလည်းဒီဟာနဲ့ parallel ဒီဟာနဲ့ parallel တချို့ဟာတွေကဒီလို down ပြတယ်ဒီဒီအဖုံးနဲ့ parallel မဖြစ်ဘူး။ဒီမှာတွေ့လားရှေ့ဒီအဖုံးရဲ့တောင်ကျိုး၄တောင်အတိုင်းအထက်ကMK ကို white ထားတဲ့၄တောင်ကလည်းဒါနဲ့ parallel နောက်ဆုံး detail တစ်ခုက okay မြင်ရမှာမသိဘူးဒီ M နဲ့ K နဲ့ကြားထဲမှာ line လေးရှိတယ် M နဲ့ K နဲ့နှစ်ခုရဲ့ center ပေါ့နော်ဒီ K နှစ်ခုရဲ့ center ပေါ့အဲ့ center အတိုင်းဒီ line မှာ line လေးရှိတယ်ဒီမှာ line လေးတစ်ခုကျွန်တော်မြင်ရမှာမသိဘူး okay ကျွန်တော် focus လုပ်ကြည့်မယ် wait okay ဒီမှာ line လေးတွေ့လား line လေးတစ်တည်းတစ်ခုရှိတယ်အဲ့ line လေးကဒီ M နဲ့ K ရဲ့ center ရဲ့ကြားထဲဝင်သွားဒီမှာ line တွေ့လားအဲ့ line လေးက M နဲ့ K ရဲ့ center ဘေးကိုချော်မထွက်နေဘူးဒီဘက်မှာလည်းတစ် line ရှိတယ်လေး line ရှိတယ်ဒီအဖုံးပိတ်တဲ့ခါဒီဟာနဲ့ကြက်နေအောင်လို့ပေါ့နော်အရင်ချော်မထွက်အောင်လို့အဲ့လို line လေးလေး line ရှိတယ်အဲ့လေး line က M နဲ့ K နဲ့ဒီ logo နှစ်ခုကြားထဲကဧည့်ထွက်ပါမယ်ချော်ထွက်နေလို့မရအောင်ဒီမှာ line ကိုကြည့်ကြည့်နော်မြင်လားဝင်မြင်ရမယ်လို့မှညှော်လင့်တယ်ဒီဟာတစ်ချက်နောက်တစ်ချက်က automizer ကိုချက်ဒီအောင်ဆွဲဖြုတ်သူ automizer ဒီ stamp က plastic ဒီ base white တွေအကုန်လုံးက plastic ဖြစ်နေရမယ် tone font နဲ့တူတူပဲရမှာပဲချက်လဲအဲ့ဒါကြီးအကုန်လုံးကိုကျွန်တော်ဒီဘက်ခြေမွေးတွေမှာလည်းပြပြမယ်ဒီမှာခြေကိုချက်ကြည့်
โอเคဒီမှာအဖုံးအချက်ကြည့်မှာသူက line line က m နဲ့ k ဂျာတဲ့က line တိုင်းအပေါ်တက်တာเนาะ mk ကို white ထားတဲ့လေးတောင်းဟာဒီအဖုံးနဲ့ parallel โอเคပြီးတော့ဒီဟာလည်းโอเค plasticalright နောက်တစ်မျိုးနောက်တစ်ခုထပ်ပြမှာဒီမှာလဲဂျေကအဲ့တိုင်းပဲရှပ်ပုံစံဖုံးအဲ့တိုင်းပဲမြင်ရလိမ့်မယ်ထင်တာပဲโอเค m နဲ့ k နဲ့ဂျာတွေကနေ line တစ် line ထွက်ရမယ်เนาะဒီဘက်ပေးမှာလဲ line တစ် line ရှိတယ်ဖုံးပိတ်တဲ့အခါကြက်နေအောင်လုပ်ထားတဲ့ line လေးဆွဲဖွင့်လိုက်DI optimizer stem လေ plastic ပဲเนาะ okay နောက်ဆုံးတစ်ခုပြမယ်ဒီအားကြလို့ရှင်အရှိရဟာရင်းနဲ့အရင်အခုလက်ရှိဟာရင်းပေါ့နော်ဒါတွေအခုနောက်ပိုင်းထွက်တယ်ဒါဟိုးအရင်တော့ဟို disk ကနေဖြစ်ဟိုးအရင်တော့ဟာအဲ့ဒီဟာရဲ့ optimizer ဟာကွာတယ်အခုလက်ရှိဟာနဲ့ဒါပေမဲ့ဒီ line ကအတူတူပဲအဲ့ m နဲ့ k နဲ့ကြားတဲ့ကနေ line လေးထွက်တယ်နောက်ပြန်ဒီဖုံးအတိုင်း၄တောင်းအတိုင်းအထက်က၄တောင်းကလည်း parallelโอเคဒီရအော်တိုမိုက်ဇာကျတော့ကွာတယ်ဒီအော်တိုမိုက်ဇာထိတ်ကဒီလိုမျိုးထိတ်မဟုတ်ဘူးအပွင့်မဟုတ်ဘူး तू อ่ะ male optimizer ဒီကောင်ကဒီက male stand ဒီကောင် female stand ဒီရလေးအပွင့်လေးဒီကောင် male stand ဒီအထက်ဆူဆူလိုချွန်ချွန်လေးထွက်တာပေါ့เนาะဒါပေမဲ့ဘေးနားဟာအကုန်လုံးက plastic အဲ့ဒီမှာချက်လို့ရတယ်ဒါအဓိက main ချက်လို့ရတာဒီဒီရရဲ့အဖုံးဒီရရဲ့နော်အကဲနားမလည်သေးဘူးဆိုလို့ရှင်ဗီဒီယိုအောက်မှာကိုပလင်ကလက်ဂျစ်ဟုတ်မဟုတ်ချက်ချင်တယ်ဆိုလို့ရှင်ပုံတွေကျွန်တော်ပြတယ်ဒီပုံတွေအဲ့ဒီပုံတွေကို comment section မှာကျွန်တော်ပြတယ်အကဲကိုပလင်ကအတူအစစ်မသေးကြဘူးဆိုလို့ရှင် comment section မှာကျွန်တော်ပြခဲ့လို့ရတယ်နော်ဒီ part ရေဒီ part အဲ့နှစ်ခုပြရဆိုလို့ရတယ်အတူအစစ်ချက်လို့ရတယ်ဝယ်အခါမှာတတိထားပွဲကျွန်တော်အနေနဲ့ဒီ MFK ရေမွေးရဈေးရန်ကြီးရအဲ့တော့အတူမိသွားလို့ရှင်ပိုတော်မှခံစားရလိမ့်မယ်အားကြောင့်မို့လို့ယုံကြည်စိတ်ချတဲ့နေရာပဲဝယ်ကျွန်တော် recommend ပေးတာ Center Heaven page ကနေဝယ်ဥပမာစင်ကာပူကနေမှားမယ်ဆိုလို့ရှင် Center Heaven page ကနေဝယ်သူ့စီမှာရောင်းတာအကုန်လုံးကကျွန်တော် 100% ယုံကြည်စိတ်ချတယ်အတူလုံးကမပါဘူးအကုန်လုံး authentic 100% အစစ်တွေပဲသူ့စီကဝယ်ဖို့အတွက်အကြံပေးရเนาะဒီဟာအရန်အတူများတယ်တော်တော်များလူတွေလည်းခံနေပြီးွားပြီကျွန်တော်တွေ့ရရင်များနေပြီအဲ့တော့ VV ကိုလုတ်ပေးပြီးတော့လူတွေ reference တခုယူလို့ရအောင်အားလုံးပဲရှင်းလင်းချမ်းမြေ့ကြပါစေ be safe never good sun thank you for watching